ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ graph ပုံလေးစာပြောဆွဲပါမယ်ကဲအဲ့တော့ကျွန်တော်ဒီကနေမှာ circle command လေးယူလိုက်မယ်ကျွန်တော်ဒီမှာဒီ center လေးစာပြောဆွဲမယ်သူဘလောက်ပေးထားလဲဆိုရင်ကြည့်အောင်ဒီမှာ diameter 54ပေးထားပါတယ်ကဲတော့ကျွန်တော်တို့ဒီမှာ click နှိပ်လိုက်မယ်နေပြီးချိန်ကြရင်ဒီ space ပါပြီးတော့54ရမယ်okay အဲ့တော့ကျွန်တော်တို့ပုံစံလေးရပါပြီပြီးတော့ကျွန်တော်ဒီကနေ polygon ဆွဲပါမယ်ဘာကြောင့် polygon ဆွဲအောင်ဆိုရင်ဒီမှာသူက graph ဆိုတော့6နားညီဆွဲရမှာဖြစ်ပါတယ်အဲ့တော့ sorry ကျွန်တော်ဒီကနေမှာဘာလို့လဲဆိုရင် polygon လမ်းပြောယူလိုက်မယ်ပြီးရင်ကျွန်တော်တို့ဒီကနေမှာ6 enter ပြီးတော့ center ကိုကြည့်ရတဲ့နေရာယူလို့ရပါတယ်ပြီးတော့ဒီမှာ in square ယူမလား circumscribe ယူမလားကြည့်မယ်ဆိုရင်ဒီမှာအပြားနှစ်ခုကြားပေးထားတယ်အဲဆိုရင် circumscribe ယူမှာဖြစ်ပါတယ်သူဒီradius down နေပြီအဲ့တော့ကျွန်တော်တို့ဒီကြားကွာဝေးဒီ diameter ဖြစ်ပါတယ်အဲ့တော့ radius ကစနစ်ဖြစ်မှာပါအဲကြောင့်စနစ်ရလိုက်မယ်ဒါပေမဲ့အချုံကအောက်မှာရှိရမှာပါအဲကြောင့်ကျွန်တော် rotate လေးလုပ်လိုက်မယ်free hand လေးနဲ့ rotate လုပ်လို့ရပါတယ်ပြီးတော့ကျွန်တော် move လုပ်အောင်အဲ့တော့သူ့ရဲ့ဒီစုံမဲ့လေးပေါ့နော်အခုကျွန်တော် track unit စုံမဲ့လေးဒီဘာမှရှိရမလဲဆိုရင်ဒီမှာ center မှာရှိရမှာပါအဲ့တော့ဒီမှာ click လေးနေလိုက်မယ်ပြီးတော့ကျွန်တော်ဒီကနေမှသူ့ explore လုပ်လိုက်မယ်ဒီနှစ်ခု select မှပြောဖြတ်လိုက်ရအောင်ပြီးတော့ကျွန်တော်တို့ blue click ကိုကင်ပြီးတော့ဒီမှာ click နေလိုက်မယ်ပြီးတော့ဒီမှာ UV ဒီမှာ click နေလိုက်မယ် okay အဆင်ပြေပြီပြီးတော့မလိုတာရှိရင် trim လို့ရပါတယ်ပြီးတော့ကျွန်တော်ဒီမှာ fill command လေးဝင်လိုက်မယ်ပြီးတော့ marble ဝင်ရအောင်ပြီးတော့ radius block ဝင်မလဲဆိုရင်ဒီမှာ all filler block ပေးထားကြည့်ကြည့်အောင် okay all filler radius ကမပေးထားတော့ကိုကြိုက်တဲ့ site တိုင်းဝိုင်းလို့ရပါတယ်အဲ့တော့ free hand လေးနဲ့ယူပြီးတော့ကျွန်တော်ဒီမှာ click နှိပ်လိုက်မယ်ပြီးတော့ဒီနေရာလေး click နှိပ်လိုက်မယ်အဲဆိုရင်သူအဲကွာဝေးကို filler radius လို့ယူဆမှာပါ okay တော့အဆင်ပြေပါပြီကဲဒါလေးပြီးရင်တော့မှာတော့ကျွန်တော်တို့ဒီ output မှာရှိတဲ့ circle နဲ့ hexagon ကိုဆက်ပြောသွားရအောင်သူဒီကျွန်တော်တို့ဒီ center နေမှာ30နဲ့ပြီးတော့190အဆင့်သွားမှာဖြစ်ပါတယ်ကဲကျွန်တော်ဒီကနေမှာ line လေးဆွဲလိုက်မယ်အမှန်တကယ်တော့ track တွေယူပြီးဆွဲရပါတယ်ကျွန်တော် line ကလိုအပ်မှာဖြစ်တဲ့အတွက်ကြောင့်မို့ဆွဲနေရပါ30နဲ့ပြီးတော့ line command လေးထပ်ဝင်မယ်ကျွန်တော်အောက်ကို block သွားမလဲဆိုရင်190သွားမယ် enter ပြီးတော့ဘယ်ဖက်ကို block သွားမလဲဆိုရင်90သွားမယ်ပြီးတော့အောက်ဖက်ကိုကျွန်တော်တို့40လာပါမယ် okay vertical mouse ကိုထားပါ40 enter okay အဲ့ဒါပြီးတော့မှကျွန်တော်ဒီမှာ set wine လို့ရပါပြီအဲ့တော့ C ဒီမှာ click နှိပ်မယ်သူ့ရဲ့ diameter ဒီ64အဲ့ဆိုရင် radius ဒီ30နဲ့ဖြစ်မှာပါကဲအဲ့ဒါပြီးတော့မှကျွန်တော် polygon ပြန်ပြောယူမယ်6နားယူမယ် center ကိုကြိုက်တဲ့နေရာယူပါ circumscribe မှာပဲအဲ့ဒီမှာဆို34ပေးထားတဲ့ပုံမှာကျွန်တော် radius က block သွားပေးရမလဲဆိုရင်ကျွန်တော်second သွားပေးရမှာဖြစ်ပါတယ်okay အကြောင်းဘာလို့လဲဆိုရင်ကျွန်တော်တို့ဒီကနေပြီးမှ radius ကိုsecond လမ်းပြောရလိုက်မယ် enter ပြီးတော့သူ့ကိုလည်းကျွန်တော်တို့ rotate လုပ်အောင် click နေပြီး vertical တိုင်းပြီးတော့ကျွန်တော်တို့သူ့ move လုပ်ပါမယ် select မှတ်မယ်ကျွန်တော် track ကိုဒီမှာယူမယ်ကဲယူရရှင် track ဒီကျွန်တော်ဒီ center မှာရှိရမှာပါကဲအဲ့ဒါပြီးတော့မှကျွန်တော်တို့သူ့ explode ပြန်လုပ်မယ်ဒီမျက်နှာခုဖြတ်လိုက်ရအောင်ပြီးရင်သူတို့ select မှတ်မယ် blue ကလေးကန်ပြီးတော့အောက်ထိပြန်ပြီးတော့ရွှေ့မယ်ကဲအဲ့တော့ကျွန်တော် trim command ပြန်ပြီးဝင်မယ် okay ရပြီအဲ့ပြီးတော့မှတော့ကျွန်တော်ဒီမြင်းမလိုတော့ပါဘူးဖြတ်လိုက်မယ်ပြီးတော့ offset command လေးဝင်ရအောင်အဲ့တော့ဒီမြင်းကိုကျွန်တော် offset 20လုပ်ပါမယ်အဲ့တော့ဒီမှာ click နေဒီဖက်ဒီမှာ click နေဒီဖက်နေမယ်ဘာကြောင့်ဆိုဒီမှာ40ပေးထားလို့ပါပြီးတော့အပေါ်မြင်းကိုကျွန်တော်တို့ offset ဘလောက်လုပ်မလဲဆိုရင်15လုပ်ပါမယ်ဘာကြောင့်ဆိုရင် distance ဒီမှာ30ပေးထားလို့ပါokay အဲ့ဒါပြီးတော့မှကျွန်တော်တို့ဒီမှာအလယ်မှာမြင်းတစ်မြင်းလေးလမ်းပြောဆက်မယ် okay ပြီးတော့ကျွန်တော်ဒီ35ရှိတဲ့မြင်းလေးဆွဲပါမယ်အမ angle မပေးထားတဲ့ပုံမှာကျွန်တော် angle တော့45ယူစမယ်အဲ့တော့ဒီမှာ35ပြီးတော့ less than ပြီးတော့ကျွန်တော်ဒီကနေ45လမ်းပြောရဲလိုက်မယ် and space ပါပြီးတော့သူက blue ကလေးကင်မယ်ကင်ပြီးကျွန်တော် mid point မှာလာပြောထားလိုက်မယ်ကဲအဲ့ဒါပြီးတော့မှကျွန်တော်ဒီ white လေး white ပါမယ်ဒီမှာဒီ radius မပေးထားတဲ့ပုံမှာကျွန်တော်တို့ဒီမှာ us ကနေပြီးတော့ start direction လမ်းပြောသုံးပါမယ်ဒီမှာ click နှိပ်မယ်ဒီမှာ click နှိပ်မယ်ပြီးတော့ start direction ဒီ click နဲ့ချက်နှိပ်ပြီးတော့ mouse နဲ့ရွှေ့ပေးရမှာဖြစ်ပါတယ်ကိုလိုချင်တဲ့အခြေအနေရောက်ပြီဆိုရင်နောက်တစ်ချက် click နှိပ်ပေးရမှာဖြစ်ပါတယ်ဒီပုံစံဆိုရင်အဆင်ပြေဘူးဒါလည်းအဆင်မပြေဘူးအဲ့တော့ vertical နဲ့အောက်ချမယ်ဒီမှာဆိုရင်အဆင်ပြေသွားပြီဒီ Java us ဒီဘာလို့သွားမယ်ဆိုရင်ကျွန်တော်တို့က anti clockwise ဆိုတာဖြစ်ပါတယ်နောက်တစ်ခါ start direction ယူမယ်အဲ့တော့ anti clockwise သွားမယ်ဆိုရင်ကျွန်တော်အောက်မှာရင် click နှိပ်ရမယ်သူ click နှိပ်မယ်သူ click နှိပ်မယ်ပြီးတော့ vertical နဲ့နောက်ချက်နှိပ်မယ်အဲ့တော့ပို့ပြီးတော့ကျွန်တော်သိသိသာမြင်အောင်သူ့ကျွန်တော်ဘာလုပ်လဲမလဲဆိုရင် circle ကို color လေးလည်းမျိုးချိန်လိုက်ပါမယ် okay
ဒါဒီအလဲဆန်လိုက်ပါကဲဘေးတစ်ဖက်တစ်ချက်စီလဲဒီပုံစံပဲလောက်အောင်ပါအဲ့တော့ speed bar မနေပါနဲ့ speed bar နေမယ်ဆိုရင်ဒီမှာ 3 point as edit ဖြစ်သွားမှာပါဒီကနေပြောပြန်ပြောယူပေးပါဒီမှာ click နေမယ်ဒီမှာ click နေပြီးတော့ vertical one more time ဒီမှာ click နေမယ်ဒီမှာ click နေမယ်ဒီမှာကြည့်လိုက်ပါကျွန်တော် speed bar နေလိုက်တော့အဲ့ဒီ 3 point as edit ဖြစ်သွားတယ်နော်အဆင်ပြေဘူးနော်အဲ့အပေါ်ကနေ ribbon ပေါ်ကနေပြောပြန်ပြောယူပေးပါပြီးတော့ one more time ကျွန်တော်ဒီကနေပြန်ယူမယ်သူဒီ any closer သွားမယ်ဆိုတော့အောက်မှာရင် click နေမယ်ဒီမှာ click နေ vertical တဲ့ mouse ကိုနောက်တစ်ခေါက်ထားမယ် click okay ပြီးတော့ one more time ဒီမှာ click နေမယ် okay ကျွန်တော်လည်း accidentally ပေါ့နော် space bar ခဏနေမိနေတယ် okay အဆင်ပြေပြီကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီမြင်းကြီးထားချင်လည်းရတယ်မထားချင်လည်းရတယ်ကျွန်တော်မျက်စိနောက်လို့ဖြတ်လိုက်တော့မယ်ကဲအဲ့ဒါပြီးနောက်မှာသူ့ကိုလည်းကျွန်တော်ခဏဖြတ်လိုက်ပါမယ်သူ့ဘော height ထားလို့ရပါတယ်ကဲတော့ကျွန်တော် fillet လုပ်အောင်ဒီမှာ fillet ဒီဘလောက်လဲဆိုရင်25နဲ့ဒီဖက်လုပ်ရမယ်အဲ့တော့ fillet ကိုမှဝင်မယ်space bar ပြီးတော့25 space bar ပြီးတော့ margin ပဲဝင်မယ်သူလေးရယ် okay တော့ meta လေးလုပ်လိုက်ကြစို့ကျွန်တော်မှန်တကယ်ဆက်စားချင်းဘယ်လိုပြောမလဲနော် trim မလုပ်ခိုင်းဘူးအဆင်ပြေပါတယ်ဒီမှာ trim လုပ်လိုက်တော့အဆင်ပြေတာဖြစ်နေရယ် anyway ဒီမှာအဆင်ပြေသွားပြီအဲ့တော့ကျွန်တော်တို့သူ့ကိုဖြတ်လိုက်လို့လည်းရပါတယ်မဖြစ်မနေထားလိုက်ပါမဖြစ်ပါဘူးပြီးတော့ကျွန်တော် trim command ဝင်မယ် shift လေးဖိပြီးတော့ဒီကောင် click နေလိုက်ရအောင်ဒီမှာဆက်သွားအောင်ပါကဲပြီးတော့ကျွန်တော် trim command ပြန်ဝင်မယ် shift လေးဖိပြီးတော့သူ့ဆက်ကြည့်ကြည့်အောင်အဆင်ပြေမလားဆို okay အဆင်ပြေဘူးသူကကဲ anyway ကျွန်တော်ဒီကနေ fillet command ယူဝင်မယ်ပြီးတော့ radius block ယူမလဲဆိုရင်38 enter ပြီးတော့သူလေးရယ်ကဲ meta လောက်အောင်ပြီးတော့ကျွန်တော်ဒီမြင်းမလိုတော့ပါဘူးဒီမြင်းလည်းမလိုတော့ဘူးအဲ့တော့ဒီကောင်ဒီအတွင်းထပ်ပြီးဆက်မှာကျွန်တော် extend လုပ်လိုက်မယ် okay အဆင်ပြေပြီပြီးတော့ fillet command ဝင်မယ် radius command ဝင်ပြီးတော့ကျွန်တော်ဟိုပုံမှာတတိလေး radius လုပ်တဲ့အတိုင်းဒီမှာလည်းလုပ်ပါမယ် okay ပြီးတော့ဒီမှာ click နေမယ်ဒီမှာ click နေလိုက်မယ်အဲ့တော့ radius ကကိုကြိုက်လောက်ယူလို့ရပါတယ်ကဲဒါပါအောင်ဆိုကျွန်တော်တို့ရဲ့ပထမပုံလေးရပါပြီကဲဆက်လက်ပြီးတော့ကျွန်တော်ဒုတိယပုံလေးနဲ့ဒီပုံလေးဆွဲပါမယ်သူ့ဆိုရင်ကျွန်တော်ဒီပေါ်ဆွဲလိုက်ရတယ်အောက်ကဆွဲလိုက်ရပါတယ်ကဲတော့ကျွန်တော်အပေါ်နေပဲလမ်းပြောဆွဲလိုက်ပါမယ်အဲ့တော့ဒီမှာ click လေးနေလိုက်မယ် target ရင်ဆွဲအောင်ပေါ့နော်သူက block နဲ့သွားမယ်ဆိုရင် 1.4 နဲ့သွားရမယ် 1.4 enter ကဲအဲ့ဒါပြီးတော့မှထုံးစံတိုင်းကျွန်တော်တို့ဒီမှာ hexagon ဆွဲပေးရမယ်6နာနီ center ကိုကြိုက်တဲ့နေရာယူလို့ရတယ်အဲ့တော့သူပေးထားရဆိုရင်ဒီမှာမျက်နှာပြင်နဲ့ဂျားကွာဝေးပေးထားတယ်အဲ့ဒါ circumscribe ယူရမယ် radius ကသူတစ်ခါလေးပေးထားပြီးသားပါ 0.5 အဲ့ပြီးတော့မှကျွန်တော် rotate လုပ်ပါမယ်ပြီးတော့ move command ဝင်ရအောင်ကဲအဲ့ဒါပြီးတော့မှသူ့ရဲ့ center ကိုကျွန်တော်ဒီမှာလမ်းပြောရွှေ့လိုက်မယ်ပြီးတော့သူ့ကိုကျွန်တော် explode ပြန်လုပ်လိုက်မယ်ပြီးတော့ဒီနှစ်ခု select မဲ့ပြောဖြတ်လိုက်ပါမယ်ဒုံးစံတိုင်းကျွန်တော် blue grid လေးကိုင်မယ်အပေါ်ဒီ click နေလိုက်မယ် blue grid ကိုင်မယ်အပေါ်ဒီရွှေ့ပြီးဒီမှာ click နေလိုက်မယ်ကဲရသွားပြီကဲအဲ့ဒါပြီးတော့မှ style command ပြန်ယူမယ်ဒီမှာပေါင်းစီစော center စပြယူမယ်ဆိုရင်ကျွန်တော်တို့ဒီကနေမှအောက်ကိုသွားမယ်ဆိုရင် track ယူရမယ် tk space bar အဲ့တော့ first tracking point ဒီမှာ click နေမယ်ဘယ်ဖက် block လာမလဲဆိုရင် 7.2 သွားမယ် and enter ပြီးတော့အောက်ကိုလည်း block သွားမလဲဆိုရင် 7.2 သွားမယ် enter ကဲရောက်ပြီဆိုရင် enter နောက်တစ်ခါနှိပ်မယ် okay အဲ့တော့သူက block ဆွဲပေးရမလဲဆိုရင်ဒီမှာ file 2.8 ပေးထားတယ်အဲ့တော့ 1.4 ပါမယ် 1.4 enter ပြီးနောက်မှာကျွန်တော် polygon ပြန်ပြောယူမယ်သူဒီအလဲမှာလုံးဝဆွဲရမယ်ဆိုတော့ကျွန်တော်တို့ကအလဲမှာပဲလည်းမျိုး click နေလိုက်မယ် circumscribe ပဲယူမယ် radius က 0.5 ပဲဖြစ်မှာပါ okay အဆင်ပြေသွားပြီကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဘာလုပ်ကြမလဲဆိုရင်ဒီမှာဒီဘဟုယူပြီးတော့ဒီမှာ set wine ဝိုင်းရမှာဖြစ်ပါတယ်ကဲဒီမှာပေါင်းဆိုရင် 3 set သွားပေးရမယ် target command ယူရအောင်ပြီးတော့ tk command ယူမယ်ဒီကနေအပေါ် block သွားမလဲဆိုရင် 3.6 enter ပြီးတော့ညာဘက်ကိုလည်းသူ block သွားမလဲဆိုရင် 3.6 သွားမယ် okay ရောက်ပြီဆိုရင် enter နှိပ်မယ်အဲ့တော့ကြည့်မယ်ဆိုရင်ဒီမှာ block ဝိုင်းရမလဲဆိုရင်ပြင်ဘက်က 4.2 okay အဲ့ဒါပြီးတော့မှနောက်တစ်ခါ target command ယူမယ်ဒီမှာ click နေလိုက်မယ် block လဲဆိုရင် 3 နဲ့ 1 ရမှာဖြစ်ပါတယ်ကဲအဲ့ဒါပြီးတော့မှကျွန်တော်တို့ဘာတွေလုပ်ဖို့လုပ်မလဲဆိုရင်ဒီမှာwhite hole တွေfillet တွေလိုပါအဲ့တော့ fillet command ယူရအောင်space bar
အဲ့တော့ဒီမှာဆိုရင် filter က file နဲ့ဝတ်ရမယ်လေ4ဆိုတော့ဒီ4ခုလုံးမှာတော့ file နဲ့သွားမှာပါအဲကြောင့် file နဲ့နေမယ်အဲ့တော့ multiple လည်းဝင်လိုက်မယ်သူ clean နေမယ်သူ clean နေမယ်အဆင်ပြေပြီသူ clean နေမယ်သူ clean နေမယ်သူ clean နေမယ် okay သူတော့အဆင်မပြေတော့ဘူးကဲ one more time သူနဲ့ try ကြည့်ကြည့်အောင် okay သူလည်းအဆင်မပြေဘူးကဲအဲ့လိုအဆင်မပြေတဲ့အချိန်ကျရင်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကနေ line လေးဆွဲပါမယ်Okay အဲ့ဒါပြင်တော့မှာ fill command ဝင်မယ် radius ကတော့ခုနအတိုင်းပဲအဲကြောင့်ကျွန်တော် multiple လမ်းမျိုးဝင်မယ်မြင်း slammer သူ clinic အဆင်ပြေသွားပြီသူ clinic မယ်သူ clinic မယ်ကဲမလိုတာရှိရင် trim လိုက်အောင် Okay ဒီပုံမှာ fill လုပ်ဖို့ကြံနေတယ်အဲ့တော့ fill ဒီမှာ all around fill က blank ဆိုပြီး point 2ပေးထားတယ်အဲ့တော့ space bar point and 2 enter ပြီးတော့သူလေးနဲ့ပြီးတော့သူလေးနဲ့သူရလုပ်မယ်ပြီးတော့မလိုတာရှိရင် trim လိုက်မယ် Okay ဒါဒီကျွန်တော်တို့ရဲ့ဒုတိယပုံလေးရရှိပါပြီအလယ်မှာ white လေး white ပြီးတော့ center line အနေနဲ့ထည့်ရှင်လည်းရပါတယ်